တော့သင်ကမင်းပြန်မရက်ကပါမင်းအလုပ်မလားဆရာကျွန်တော်အလုပ်ထွက်လာပြီဟာကောင်းသနာပေါ့ဗျာပြီးသွားတာပဲလေအဲတော့ဆရာ planning ကောင်းပြောပေးလိုက်ပြီတော့အလုပ်ထွက်လာပြီဆရာကြီးအလုပ်လာတောင်းတာအလုပ်ပေးလိုက်ပြီပြီးသွားပြီဆရာကတော့ကုမစပြီးအလုပ်တက်ရလို့ကျွန်တော်ဟိုစရုံအောင်လို့အဲ့တော့လုတ်တွေပြီးပြီလားပေါ့နော်ဆရာအဲ့တော့ဆရာတို့လုတ်တွေပြီးပြီလားဆိုတော့အဲဒါလေးကကောင်းစင်လေးကကောင်းတယ်ပေါ့နော်နားနေနားနေအဲ့တော့ဆရာတခါတော့ဆရာတို့ဆရာလည်းရင်တော့ပြောပါဗုဒ္ဓဂါရသွားမယ်ဆိုတော့အဲဒီဆရာတို့အဖွဲ့တွေကပေါ့နော်သူတိုက်ဆောင်နေဆောင်နေတော့ဟဲ့လားကျတိုက်ဆောင်နေတော့ဘာပြောလဲတော့ဆရာနဲ့ဗုဒ္ဓဂါလက်ချင်တော့သူတိုက်ကိုအပြီးစောင့်နေပြီပေါ့နော်ဟုတ်ပါဘူးခင်ဗျာတိုက်ဆောက်တာတော့ကဲအပြီးစောင့်တယ်ခင်ဗျာနောက်ဘွားအတွက်တော့ဘာတွေလုတ်ပြီးသွားလဲတော့နောက်ဘွားအတွက်ကတော့ဘာမှမလုတ်ရသေးဘူးတဲ့ပြီးဖို့နေတော့ဘာမှတော့မလုတ်ရသေးဘူးတဲ့ဆရာအဲ့လိုဖြစ်နေပါနော်ပြီးပြီလားဆိုတော့ဘာမှမလုတ်ရသေးဘူးနဲ့အဲ့လိုဖြစ်နေနော်အဲ့တော့ဆရာတို့ကဒီခဏလောက်အလုတ်ဆိုတာဘာလဲဆိုတာလေကနော်လေ question လေးတွေရှိပါတယ်ဆရာတို့အလုတ်ရှိလားလို့မေးကြတယ်ပေါ့နော်လူတွေအလုတ်ရှိလားဆိုတော့ဒီ paid job ပေါ့နော်ပတ်စံရတဲ့အလုတ်ပေါ့ paid PID paid ပတ်စံပေးရတယ်ဟိုပဲအလုတ်ဆရာတို့ကယူဆခဲ့တယ်အဲအလုတ်ဆိုလို့ရှိရင်ပတ်စံရတဲ့အလုတ်ပေါ့နော် any ဟလာအဲတော့ဆရာတို့အဲဒီပတ်စံရတာဟိုမှာအလုတ်လို့ဆရာတို့လောကအနေနဲ့သတ်မှတ်ထားပေါ့နော်အလုတ်ရှိလားဟုတ်လားအဲ့တော့အလုပ်ရှင် jobless ဆိုအလုပ်မရှိဘူး jobless အဲဆိုအဲ့တော့ဆရာတို့ကဒီအလုပ်ကိုလောကသမတ်ချက်ကတော့ဆရာအဲ့မှာဗာလေးတခါဖြစ်ဘူးလေဆိုတော့ကြာပါပြီအဲဆရာတို့ဟဲ့မိတ်ဆွေပေါ့နော်သူကယုံလုပ်တာယုံလုပ်တော့ဆရာနဲ့လက်ဖေးဆိုင်ထိုင်နေတဲ့သူကဗာပြောလဲဆိုတော့ဆရာရဲ့အခု handphone တွေပေါ်လိုက်တာကျွန်တော်မသက်တာဟုတ်လားဘာဖြစ်လို့လဲအရင်တော့ handphone မရှိတော့ဆရာရဲ့ကျွန်တော်လင်းတိုင်းရုံးကဆင်းလို့ရှင်ပြီးပြီလေးဆရာရဲ့ကျွန်တော်တို့ခေါ်လဲခိုင်းလို့မရတော့ဘူးပေါ့နော်အဲဒါအလုပ်ပြီးပြီသွားပြီပေါ့အခုတော့ဆရာရဲ့ handphone ရှိတော့အချိန်မေးခေါ်ခိုင်းနေတာပေါ့အလုပ်ကအဲဆိုအဲ့တော့ကျွန်တော်ကလင်းတိုင်းမနေ့၈နိုင်ရနေ့၄နိုင်အလုပ်ရှိရဲ့၄နိုင်ပြင်အလုပ်မရှိတော့အဲအဲ့တိုင်းပဲဟိုအသက်60အထိပေါ့နော်ဆရာပြောချင်တာအလုပ်တွေလို့ရတယ်အသက်60ပြည့်သွားရင်ပင်စင်ရင်အလုပ်မရှိတော့ဘူးဆိုပြီးတော့ဆရာကအဲ့အလေးကခိုင်နေမြဲတယ်ပြတ်တယ်ဆဲတယ်ဆိုတော့ concept ကိုရောက်ဆရာကအလုတ်အလုတ်ကအဲကိုယ့်ရဲ့အယူဆတစ်ခုကဟုတ်လားဆရာတို့မှာအဲ့တော့အဲဒီဟာလေးတွေကဘယ်နေရာဆိုဆရာတို့ကအဲဒီဟိုမှားရွေးတဲ့အယူဆလေးတစ်ခုပေါ့ဒါကပုံမှန်ကတော့ဘာမှတော့မဟုတ်ဘူးဒါပေမဲ့လောကအနေနဲ့ကတော့မှန်တယ်ထင်တာပေါ့လေအဲပြောချင်တာကဟုတ်လားအဲလုတ်လေยงตัวได้ညနေ4:00ဆိုရင်ဒါยงอ่ะนี่ซင်းล่ะเองเอาลุบี้บีป่ะเออไอ้ไอ้ไอ้ป่ะเนาะเสียรู้อ่ะปี้บีสุดแล้วกิษาเลนี่ป่ะเอาลุบี้ปี้ตัวบีโลกอนิเนี่ยโหยุชินโลแล้วดูไปเลยยุชินอ่ะเอาส่วน the end โนปี้ตัวบีจําว่า the end โนปี้บีเว้ยสรุปอํานาจเนี่ยสวาพยาตื่นไปแล้วตีละอ่ะดีอลุบสุดาก็ดีPali Myanmar lo ara alauk bo Pali lo ara kan bo no English lo ara action bo action done bo ai lo di alauk dia myat swa phaya ye shu daw nga so yin no bro ma pi le so yahanna phya ma pi twa there's nothing to be done bo no nothing ma shi daw to be done pyu bae kaisa kaum mi no pyu bae kaisa kaum mi so pyo pyu bae kaisa kaum mi eh di lo le de bo noအဲဒီအဲ့တော့ပြုဝယ်ကိစ္စကုံပြီဆိုတာကိလေသာကုံတဲ့ခါကြမှာဒါကပြုဝယ်ကိစ္စကုံသွားတာပေါ့ဒါက life နဲ့ဆိုင်တော့အစ်င့်အားမြင်သွား truth နဲ့ဆိုင်တာအဲဆို life နဲ့ဆိုင်တာဒါအဲ့တော့ဓာတ်ရတအားမြင်လို့ ਨੇ ဟဲ့လားပြုဝယ်ကိစ္စကုံပြီဆိုတာကိလေသာနှိမ့်သက်တဲ့လုပ်ငန်းရ life duty ပေါ့နော် life ဆိုရအခုကကျွန်တော်တို့ကိလေသာအဲမိကိုငြိမ့်မှုဘဝတစ်ခုရလာတာလောဘဆွတ်မှုဘဝတစ်ခုရလာလောဘဆွတ်တဲ့ကိစ္စပြီးသွားမှဒါကတော့ကိစ္စပြီးပြီလောဘဆွတ်တဲ့ကိစ္စပေါ့နော်ဟုတ်ပြီအဲ့တော့ဆရာတို့အဲ့ဒီအဆင့်ထိမြောက်ခင်အဲ့တော့ညနေ၄နာရီဆိုအလုပ်ပြီးပြီဆိုရင်ကျွန်တော်ပြောတာမဟုတ်
Okay, Vasya.